ဟို LGBT support တွေ support တွေဆိုတာလေဟိုလူသားတွေပဲလေအားလုံးကလေလူသားတွေသူ့မှာကိုယ်ပိုင်ရွေးချယ်ပိုင်ခွင့်ရှိပြီးသားဟိုဆိုပါစို့ဗျာဟိုမွေးလာတယ်မှန်တယ်ဒီယောက်ျားလေးဖြစ်နေမွေးလာ main clip ဖြစ်နေပေါ့ဒါပေမဲ့သူ့စိတ်မှာသူ့မှာရွေးချယ်ပိုင်ခွင့်ရှိတယ်အဲ့တော့ယောက်ျားအချစ်ကအကန့်အသတ်မရှိဘူးကျွန်တော်ထင်တယ်အဲယောက်ျားချင်းချင်းလဲဒါချစ်ချင်းချစ်မှာပဲ main clip ချင်းချင်းကချစ်ချင်းချစ်မှာပဲအဲ့ဒါကိုအပြစ်သွားမြင်လို့မရဘူးပေါ့နော်အပြစ်မြင်လို့မရဘူးကျွန်တော်က support ရယ်အမေအဲ့လို support ရယ်မင်းကအဲ့ဒါလာလို့မင်းလည်းအဒါတော့တိပါတယ်ကိုပဝင်းကျင်ရတော့ဒီဘောင်းလေးကအဲ့လိုအားပေးတာမဟုတ်ဘူးဒါပေမဲ့ကျွန်တော်အားပေးတယ်မရှုံချဘူးပဲသူကတော့အဲ့လိုမျိုးရှိတယ်မကြိုက်တာရှိတယ်ပေါ့နော်လက်မခံနိုင်တဲ့လူဒါကတော့တယောက်တစ်မျိုးလေးစီပေါ့တယောက်တစ်မျိုးစီပေါ့ကျွန်တော်ကတော့အားပေးတယ်မှာပါတယ်အော်တင်စားတော့ခုနကဘယ်လိုပြောမလဲတင်စားအော် BL လဲကြိုက်တာပဲဘယ်လိုပြောမလဲအကောင်ကတော့တင်စားအားပေးရဲ့အဲ့မျိုးမကြိုက်ဘူးပါတယ်ဆိုတာမရှိဘူးပေါ့နော်တင်စားကတော့ဘာဖြစ်ဖြစ်တော့တင်စားကအပေးမယ်အဲ့တော့ဒါဒီဟိုပိုလီဘလိုပြောမလဲရုပ်ရှင်တကားလိုမျိုးပဲပေါ့နော်တင်စားအဲ့လိုကြည့်ခွင့်အနုပညာတင်မျိုးပဲပေါ့နော်အဲ့ဒါတင်စားကတော့ဘာပဲဖြစ်ဖြစ်တော့အပေးမှာပဲလို့ထင်ပါတယ်ဟုတ်ကဲ့ပါအဲ့ BL ဟုတ်တယ်အခုက BL series ရေးခေတ်စားတယ်ဆိုတော့ okay ကျွန်တော်တို့အဲ့လို BL ကကန်းလန်းလာပဲဆိုရင်တော့လေဟိုဒါအနုပညာသမားကြတော့လေကျွန်တော်တို့ဟိုဒါအနုပညာလောက်တာပဲလေကျွန်တော်ဘာမှခေါင်းထဲမှာမထည့်တာဘူးဆိုတော့အနုပညာပတ်သက်တဲ့အတွက်ကြောင့်မလို့ကျွန်တော်ရိုက်ပြမှာပဲရိုက်ပြမှာကိုရရတဲ့စက်ကောင်ပေါ်မှာတော့အကောင်ဆုံးစိတ်နေပြီးတော့စူးစမ်းမှာပဲခင်ဗျာအော် BL ကားလေတင်စားဘာဖြစ်ဘဝဖြစ်တာလဲဆိုတင်စားတချို့ယိုဒီယာကားမှာ BL ကားလေးရှိရယ်ပေါ့နော်တင်စားကလေ BL ယိုဒီယာကားမှာဆိုလို့ရှင်တော်တော်များများကြည့်ဖြစ်တယ်ပေါ့နော်ဟို BL ကားများရယ်အခုဆိုလို့ရှင်အာအဲ့ BL တင်စားယိုဒီယာထိုင်းတကားမှာဆိုလို့ရှင်ပါအာ P Win တို့အဲ့အမျိုးကြီးရှိသူတို့ဆို BL ကားလေးပေါ့နော်အဲ့မှာတင်စားအရန်စမီသဘောချအသာတင်စားပထမအဦးဆုံးကြည့်ရရုပ်ရှင် series လေးပေါ့နော်တင်စားအရန်ကအဲ့ရုပ်ရှင်ကားလို့တင်စားနှစ်တက်နေတဲ့အခါမှာတင်စားကိုလာပြီးကန်းလာ BL ကားဖြစ်နေရောတော်တော်ကတိဖြစ်သွားပါဘောနော်ဟဲဆိုပြီးတော့အဲ့ဘဖြစ်သွားရဲ့ခါမှာတင်စားကဲရိုက်ကြည့်မယ်ဘာဖြစ်ဘာဖြစ်ဖြစ်အဲကိုစိတ်ဝင်စားရဲ့ကိုကြိုက်တဲ့ကားလေးမှာဒါမျိုးပုံဝင်ခွင့်ရတော့တင်စားတော့ပျော်ပါရဲ့ဟုတ်ကျွန်တော်ခံယူရတဲ့အမှုပညာအဓိက character ပေါ့နော် character ပေါ်မှာကျွန်တော်စဉ်းစားကြရအယုတ်ထင်အောင်တော့အကောင်းဆုံးကြိုးစားမယ်အတတိယဖြစ်တဲ့အပေါ်မှာအများကြီးလေးလာတင်ယူစရာတွေကတော့ရှိသေးတယ်အဲ့ဒါတဖြည်းဖြည်းနဲ့ကျွန်တော်ရန်ရင်ရနေပြီးတော့ကိုဝမ်းစာလဲကိုဖြည့်သွားမယ်ဟိုမတိရရည်လဲဟိုအတွေ့အကြုံတွေလဲကျွန်တော်လေ့လာသွားမယ်ပေါ့နော်အဲ့တော့အနုပညာသမားတယောက်ကကျွန်တော်အဓိကဟိုကျန်တဲ့ခေါင်းထဲမှာအကုန်ရှင်းထားတယ်အနုပညာကိုအနုပညာလိုပဲမြင်တယ်အဲ့တော့ရကြလာတဲ့ဇက်ကောင်အပေါ်မှာအကောင်းဆုံးကြိုးစားမယ်ကျွန်တော်ဒီလိုပဲတွေးထားပါတယ်အာယောက်ျားလေးတော့ယောက်ျားလေး feeling တော့မသိဘူးပေါ့နော်တင်စားလို့ main ကလေး feeling ဆိုလို့ရှိရင်လေအာဘယ်လိုပြောမလဲ BL လဲချိန်တာပဲအကုန်တင်စားဆိုလို့ရှိရင်ချိန်တယ်ပေါ့နော်ချိန်တယ်ဆိုတာလေအာကိုကလည်းအနုပညာရှင်တယောက်ဖြစ်လို့လားမသိဘူးအဲ့လိုမျိုးလေဆိုလို့ရှိရင်တင်စားကလေဘယ်လိုပြောမလဲအားပေးရယ်ဘာဖြစ်ဆိုဒီဟာဒီကိုဒီအနုပညာရှင်တယောက်ဖြစ်တဲ့သူကဒီ challenge တွေကိုတော့မငီးမညူတော့လောက်ရမယ်ထင်တယ်ပေါ့နော်တင်စားကတော့အားပေးရယ်အနုပညာရှင်တယောက်ဖြစ်တဲ့သူတင်စားကယောက်ျားလေးတယောက်ဖြစ်ခဲ့မယ်ဆိုလို့ရှိရင်တင်စားလည်းရိုက်ကူးဖြစ်မယ်လို့ထင်ပါရယ်ဟုတ်အော်တင်စားလားအမေမအားပေးရလည်းမဟုတ်အားပေးရလည်းမဟုတ်တင်စားကတော့ဒီတိုင်းရုပ်ရှင်ကတင်စားလို့ပြတာအမေရုပ်ရှင်လို့ပဲတင်စားကတော့မြင်နေပေါ့နော်ဟုတ်အာတင်စားကတော့အကောင်းဆုံးအဲ့မှာအဲ့ BL series တွေမှာတော့တင်စားတော့အကောင်းဆုံးကြိုးစားဟိုဟာဖြစ်မယ်ပေါ့နော်အာအားပေးပါလို့ပြောချင်ပါတယ်ဟိုလူကိုလူလို့ပဲမြင်လိုက်ရင်တော့အားလုံးအဆင်ပြေတယ်ဒါလည်းလူသားတို့ဥပဲလူသားတို့ကချစ်တတ်မယ်အဲချစ်တဲ့စိတ်ရှိမယ်မုန်းတဲ့စိတ်ရှိမယ်ပေါ့နော်အဲ့တော့ဟိုယောက်ျားမိန်းမမှချစ်ရမယ်ဆိုပြီးတော့ဒါကတော့မှန်ပါတယ်အဖိုးမတပါဝါတာဒါမှန်တယ်ဒါပေမဲ့လေဟိုအချစ်ကတော့အဲ့လိုကျွန်တော်ခံယူချက်ပါတော့အချစ်မှာအကန့်အသတ်မရှိဘူးဒါကတော့စိတ်ပဲလေဟိုသူချစ်ချင်ချင်မချစ်ချင်မချစ်ဘူးအပြစ်မရှိဘူးအပြစ်မရှိဘူးအဲ့လိုပဲကျွန်တော်မြင်တယ်အဲ့တော့ဟိုအဓိကတော့လူလိုမြင်လိုက်ရင်တော့အရာအလုံး peace ပဲဟုတ်